မင်္ဂလာပါ technical knowledge channel မှာကြိုဆိုပါရစေဒီနေ့အတွက်ကတော့ဒီနေ့လည်းကျွန်တော် command line interface လေးကိုအသုံးပြီးတော့ကျွန်တော်တို့မိမိ Wi-Fi password ပေါ့နော်ဒါမှမဟုတ်သူများရဲ့ laptop က Wi-Fi password ကိုကျွန်တော်တို့ command line interface ကနေပြီးတော့ဘယ်လိုကြည့်ရမလဲပေါ့နောက်တစ်ခုကကြတော့ဒီ laptop ကသူများ computer laptop မှာချိတ်ခဲ့တဲ့စုစုပေါင်း Wi-Fi နေရဲ့ဘယ်နေရာမှာပဲချိတ်ခဲ့တဲ့ Wi-Fi နေရဲ့ password ကိုဘယ်လို trace လိုက်ပြီးတော့ဘယ်လိုကြည့်ရမလဲဆိုတော့ဟာလေးကိုကျွန်တော်ဒီနေ့ tutorial လုပ်ပြမှာဖြစ်ပါတယ် okay မတော်တဆသူများကွန်ပျူတာကိုကင်နေဆိုပါစို့ဗျာငါကိုဖုန်းမှာလည်း network ချိတ်ချင်တယ် Wi-Fi လေးချိတ်လိုက်ချင်တယ်ဒါပေမဲ့တောင်းအောင်မှလည်းအားနာတယ်ဆိုရှင်ကျွန်တော်တို့ကသူများကွန်ပျူတာမှာရှိတဲ့ Wi-Fi password ကိုကျွန်တော်တို့ဒီတိုင်းမကြည့်ပဲနဲ့ကျွန်တော်တို့ဒီ command line interface နဲ့လွယ်လွယ်ကူကူကြည့်တဲ့နည်းလေးကိုကျွန်တော်ပြောပြချင်ပါတယ်Okay အဲ့တော့ command line interface နဲ့ကြည့်မယ်ဆိုလို့ရှိရင်ပုံထုံးစံအတိုင်းကျွန်တော်တို့ဒီ search box မှာ CMD ဆိုပြီးရိုက်ထည့်မယ် Okay CMD ဆိုပြီးပေါ်လာလို့ရှိရင် right click ခောက်မယ် run as administrator နဲ့ run မှာဖြစ်ပါတယ် Okay command line interface ကိုပေါ်လာပြီဆိုတာနဲ့ကျွန်တော်တို့ကဘာ command သုံးရမလဲဆိုတော့ကျွန်တော်တို့ net sh ဆိုတဲ့ command ကိုသုံးပါ enter ခောက်ပါ Okay net sh တဲ့ဝင်သွားပြီဆိုတာနဲ့ကျွန်တော်တို့ကwireless LAN ရဲ့ profile ကိုတစ်ချက်ကြည့်ရမှာဖြစ်ပါတယ် okay အဲ့တော့ဒီ laptop မှာလက်ရှိချိတ်ထားတဲ့ profile ကပါတယ်ဆိုတော့ကျွန်တော်တို့အရေးကြည့်ရမှာဖြစ်ပါတယ် profile တနည်းအားဖြင့် SSID ပေါ့နော်အဲ့တော့ဘာရရမလဲဆိုတော့ WLAN WLAN ဆိုတာက wireless LAN ကိုပြောပါ wireless local area network ကိုပြောချင်တာပါ okay show ပြပါ PRO file လေး profile ဆိုပြီးတော့ကျွန်တော်တို့ enter ခောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ laptop မှာကျွန်တော်တို့ဒီချိတ်ထားတဲ့ပေါ့နော် profile တွေဒီမှာတက်လာမှာဖြစ်ပါတယ်အရင်ကချိတ်ခဲ့တဲ့ profile တွေရောအခုချိတ်ခဲ့တဲ့ profile တွေရောကျွန်တော်တို့တက်လာမှာဖြစ်ပါတယ် okay ကျွန်တော်ဒီမှာချက်ကျွန်တော် network ကိုချက်ကြည့်အောင်ကျွန်တော်ဒီမှာ .song ဆိုတာနဲ့ချိန်ထားတယ်ကျွန်တော်မိုးစံနဲ့ပြောင်းချိတ်ကြည့်လိုက်မယ် okay okay မိုးစံနဲ့ကျွန်တော်ချိတ်လိုက်ပြီ okay ဒီထဲမှာဒီမှာမိုးစံဆိုတာလည်းပါပါတယ် okay နော်အဲ့တော့ကျွန်တော်တို့ဒီ profile ရဲ့ password တွေကိုကြည့်ချင်တာပေါ့နော်လောလောဆယ်ကျွန်တော်ချိတ်ထားတဲ့ဒီဥပမာဒီမိုးဆက်ဆိုတဲ့ wireless လေးရဲ့ password ကိုကျွန်တော်သိချင်တယ်ဆိုပါစို့ခင်ဗျာအဲ့တော့ကျွန်တော်တို့ကဒီမှာလည်းမိုးဆက်ဆိုပြီးတော့ကျွန်တော်တို့ကလာပေါ်နေမယ် okay နော်အဲ့တော့ကျွန်တော်တို့ဗားရိုက်ထည့်ရမလဲဆိုတော့ WLAN WLAN ပြီးတော့ SHOW show PROFILE ဒီ profile ပြီးတော့ကျွန်တော်တို့ရဲ့ SSID ပေါ့နော် SSID profile name ပေါ့နော် MOESED Moses ဆိုပြီး G နဲ့ရိုက်ထည့်လိုက်မယ်ပြီးရင် space ကြည့်ချင်တာ key ကြည့်နေတာဖြစ်တယ် KEY key equal CLEAR clear ဆိုပြီးတော့ enter ခောက်လိုက်ပါ enter ခောက်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာကြာလာပြီဒီမှာကြာလာတဲ့အခါမှာကျွန်တော်တို့ဟိုအောက်ကိုတစ်ချက်လောက်ဆင်းကြည့်မယ်ဆိုလို့ရှိရင်ဒီမှာ security setting နေရာမှာကျွန်တော်တို့ဒီမှာ security key key contact နေရာမှာဒီမှာကျွန်တော်တို့ရဲ့ wireless က password ကကျွန်တော်တို့လာပေါ်နေမှာဖြစ်ပါတယ် okay authentication နေရာ WPA2 personal ကိုကျွန်တော်တုံးထားပြီးတော့ password ဥပမာပေးထားပါတယ် okay အဲ့လိုမျိုးလေးလာပေါ်ပါပါတကယ်လို့အားလုံးကိုကျွန်တော်တို့ကဒီရှိသမျှ profile တွေအားလုံးကိုကျွန်တော်တို့က export ထုတ်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကရပါတယ်အဲ့တော့ရှိသမျှ profile တွေအားလုံးကိုကျွန်တော်တို့က export ထုတ်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာ command ရိုက်ထည့်ရမလဲဆိုတော့ဒီ net access မှာလည်းဝင်ရိုက်လို့ရတယ်အပြင်ထွက်ပြီးတော့ net access လို့ခေါ်ပြီးတော့တခါလေးရိုက်လို့လည်းရတယ်ခင်ဗျ net sh net sh wlan ပြီးတော့ export export ထုတ်လိုက်မှာပေါ့နော် export profile ကို export ထုတ်လိုက်မယ်ဘယ် folder အောက်မှာထုတ်လိုက်မယ်ဆိုတော့ folder ဒီက folder equal ဘယ်အောက်မှာလဲဆိုတော့ကျွန်တော် C column မှာထားရင်လည်းထားလို့ရ D column မှာထားရင်ကျွန်တော်ဟာဒီမှာ SSID ကကျွန်တော်တစ်ပိုင်းနဲ့ပိုင်းတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် C column မှာပဲထားလိုက်မယ် C column backslash ပြီးတော့ထုံးစံတိုင်းပဲ KE1 key equal CLE က clear ဆိုပြီးတော့ကျွန်တော်တို့ enter ခောက်လိုက်ပါမယ် enter ခောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာ successfully ဆိုပြီးတော့အကုန်လုံးဖြစ်သွားတယ်XML file တွေနဲ့ထွက်သွားတာပေါ့နော်ရှိသမျှ profile တွေရဲ့ key တွေအကုန်လုံးကျွန်တော်တို့အရင်ချိတ်ခဲ့တဲ့ profile တွေရဲ့ key တွေအကုန်လုံး security key တနည်းအားဖြင့် wireless password တွေအကုန်လုံးဟာကျွန်တော်တို့ C column drive တွေကိုကျွန်တော်တို့ export ထုတ်လိုက်ပါပြီဘာ file နဲ့ format နဲ့ export ထုတ်လိုက်လဲဆိုတော့ XML နဲ့ကျွန်တော်တို့ export ထုတ်လိုက်တာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့သွားကြည့်အောင်
okay CM မှာ okay ဒီမှာကျွန်တော်ထုတ်လိုက်တဲ့ export ထုတ်လိုက်တဲ့ကျွန်တော် XML file တွေပါဘာနဲ့ကြည့်ရမလဲဆိုတော့ကျွန်တော်တို့ notepad နဲ့ကြည့်ရပါမယ် okay ဒီ .sol ငွေဆိုတဲ့ profile လေးကို right click ခေါက်မယ်ပြီးတော့ open with ဆိုပြီးတော့ကျွန်တော် notepad နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ share key နေအောက်မှာကြည့်လိုက်ဒီမှာ SAW sol ဆိုပြီးတော့ကျွန်တော်တို့ wireless security key လေးတွေ့ရမှာဖြစ်ပါတယ်သူ့ရဲ့ password ပေါ့နော်နောက်တစ်ခုကိုလည်းကြည့်ရမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်အဲ့တိုင်းပဲ right click ခေါက်မယ် open with ဆိုပြီးတော့ notepad နဲ့တစ်ချက်ကြည့်လိုက်ပါဒါကကျွန်တော်စမ်းထားရတဲ့ဒါစမ်းထားတဲ့ဟာပါဒီမှာ password မရှိပါဘူး okay နောက်တစ်ခုကြည့်အောင်ကျွန်တော်ရဲ့ Moses ဆိုတဲ့ဟာလေးပြန်ကြည့်မယ်ဆိုတော့အဲ့တိုင်းပါပဲ right click ခေါက်မယ်ပြီးတော့ open with ပြီးတော့ notepad ဆိုတဲ့ဟာဒီမှာခုနက security key လေးပါ password ကလေးပါ okay ကျွန်တော်အခုဒီနေ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ပြောပြတာက command line interface ကနေကြည့်ပြီးတော့ကျွန်တော်တို့သူများကွန်ပျူတာမှာထိုင်နေပြီဆိုသူများကွန်ပျူတာရဲ့ password ကိုကျွန်တော်တို့လှမ်းပြီးတော့ command line interface နဲ့ကြည့်တဲ့သဘောပါ okay အဲ့တော့တခြားချိန်လာခဲ့တဲ့ဒီ profile တွေ SSID တွေရှိသမျှချိန်လာခဲ့ SSID တွေရဲ့ password ကိုကြည့်ချင်တယ်ဆိုလို့ရှိရင်ခုနကကျွန်တော်သုံးတဲ့ net shw1 export ဆိုတဲ့ဟာ export ထုတ်မယ် profile folder c colon and basla space key equal clear ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ရမှာဖြစ်ပါတယ် okay ဒီနေ့ကြည့်ရတဲ့ဒီလောက်ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ YouTube channel မှာsubscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်းကျွန်တော် subscribe လုပ်ထားပေးပါဦးခင်ဗျာကျွန်တော်တို့ဒီမှာ technical knowledge channel ဆိုတာလေးရှိပါတယ်ခင်ဗျာအဲ့ဒီမှာကျွန်တော်တို့ subscribe button လေးကိုကျွန်တော်တို့နှိပ်ထားပေးပါဦးခင်ဗျာအဲ့ဒါမှလားကျွန်တော်တင်တဲ့အသစ်ဗီဒီယိုတွေကလူချင်းမရှိရရှိလာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ